ပေါ့ဒီမျိုးရသည်မှာသူចောင်းပြထားတဲ့အချိန်လေးမှာဟိုကလေးတွေဒီအားလန့်နေတဲ့အချိန်လေးမှာကျွန်တော်တို့လုပ်ပေးနိုင်တာလေးတခုတွေပေါ့ MIU ចောင်းနေနဲ့ဒါကျွန်တော်တို့ contribution လုပ်တာပေါ့နော် CSR activity လည်းဖြစ်တယ်အဲ့တော့ကျွန်တော်ကအားကစားနဲ့တွဲပြီး CSR လုပ်တဲ့ပုံစံမျိုးပေါ့နော်တော့လူငယ်လူရွယ်တွေကိုအဓိကဟိုတက်နိုင်တဲ့ကလေးလေးရှိတယ်ကွာမတက်နိုင်တဲ့ကလေးတွေလည်းရှိတယ်ဒါပေမဲ့အဲ့ဒါမျိုးပုံစံမျိုးမဟုတ်ဘဲနဲ့ဒီကစားစီခြင်းနဲ့ရည်ချက်ပေါ့နော်အကုန်လုံးဟိုပါဝင်ပြီးတော့ကစားနိုင်အောင်လို့တော့ကျွန်တော်တို့အဓိကပံ့ပိုးပေးတာပေါ့ training ရတော့ free ပေါ့နော်ပြီးရင်ကျွန်တော်ကဒီ training ချိန်ပြီးသွားလို့ရှိရင်ဒါဟိုဟို live food လေးတွေပေါ့နော်ဒါကဟို riot ဒီကလည်းကျွန်တော်တို့ကိုပံ့ပိုးပေးထားတယ်ကျွန်တော်တို့ဘက်ကလည်းဒီဘက်ကနေပေါ့ချက်ဦးတခါကြလို့ကြော်ပါပေါ့နော်ငပြောဒီပံ့မှုအဲ့ဒါလေးတွေကျွန်တော်အများနဲ့ပံ့ပိုးပေးထားတယ်ဒီ MIU Fusel Club ကpage ကရဲ့နောက်ကျွန်တော်တို့ Imperial Sport Arena ရဲ့နောက်ဒီကစားသမားတွေရဲ့ဟို profile တွေကနေလည်းပြန်ပြီးတော့ကျွန်တော် share လုပ်ပြီးတော့ပြန်ပြီး color လုပ်တယ်ပေါ့နော်အဓိကတော့ဒီလယ်ရင်းစင်ကစားသမားဟောင်းတွေအများကြီးပါတာဖြစ်တဲ့အတွက်ဟိုလူသိရှိနိုးမှုကလည်းများတယ်ပေါ့နော်ပြန်သွားတဲ့ခါကျကျွန်တော်တို့ဆိုလို့ချင်းဒါသင်တန်းသားဥယျာဉ်မှာဒါကျွန်တော်နိုင်တဲ့ဥယျာဉ်ပေါ့နော်150မှာကျွန်တော်ဖြတ်ချလိုက်ရတယ်ဒီနောက်ပိုင်းလာတဲ့ကစားသမားတွေတော့မှကျွန်တော်ဟိုမခေါ်နိုင်တာရှိတယ်ဒါပေမဲ့ကျွန်တော်နောက်တစ်ချိန်ထပ်ပြီးတော့ခေါ်ဖို့အစီအစဉ်ရှိပါတယ်ဗျာဟုတ်ကစားခဲ့တယ်ပေါ့ကျွန်တော်ကစားခဲ့တဲ့ခုနှစ်ကဆိုရင်2010လောက်ကစကစားဒါပေမဲ့ကျွန်တော်တို့ကဘလုံးကြီးပြောင်းလာတယ်ပူစေစစ်စစ်ကစားသမားတွေမဟုတ်ဘူးပေါ့နော်ကျွန်တော်တို့အတွေ့အကြုံကဘယ်လိုလဲဆိုတော့ကျွန်တော်တို့ကဟိုမှာကျတော့ယူရီးယားကျတော့ကျွန်တော်တို့က10နှစ်လောက်စောတယ်အင်းအင်းကြီးနိုင်ငံတော်မှာကျွန်တော်တို့ကဘယ်လိုပြောရမလဲဆိုကျွန်တော်တို့ကပူစေစစ်စစ်မဟုတ်တဲ့အတွက်သူတို့နဲ့ကန်အငြင်းတန်းတပန်းရှုံးဘာကြောင့်လဲကျွန်တော်တို့ကအခြေခံလည်းမတင်ခဲ့ရဘူးတနည်းတကျလည်းလေးသေးသေးပြည့်ရပူတင်ရဲ့ခန်းခန်းနားနားကိုမသိခဲ့ရအောင်အဲကျွန်တော်တို့နောက်မျိုးဆက်တဲ့ကျွန်တော်မြန်မာလူငယ်လေးအဲ့လိုမျိုးမဖြစ်ရအောင်ကျွန်တော်တို့ဒီတင်တန်းကိုပေါ့နော်ဒေချာလေးကရာသမားတွေတေချာလေးလေးတင်ရောက်တယ်မျက်နာမငယ်အောင်သူများနိုင်ငံနဲ့ဂျီမောင်တန်းပြီးကန်နိုင်အောင်ပေါ့နော်ဒီကလေးတွေကိုသင်တန်းစနစ်တကျဖွင့်ပေးတာပေါ့ကျွန်တော်မြင်ရတာ talent player 4-5 ယောက်လောက်ပြီးတော့မြင်တယ်လရွေးစင်ကိုကျင်းတယ်ဒီကလေးတွေသာတက်ဆိုင်မမတ်လောက်သွားမယ်စူးစမ်းမယ်သူတို့ရဲ့ individual skill လေးတွေနဲ့သူတို့နဲ့စူးစမ်းမယ်သူတို့ကိုပံ့ပိုးပေးမယ်ပတ်ဝန်းကျင်ကောင်းရှိမယ်ဆိုရင်ဒီကလေးတွေ4-5ယောက်ကကျင်းတယ်လရွေးစင် youແມ່ອາຈີແນ່ຫໍတော့ຈိမ့်ດີຜິດມາວ່າຫົກມີມີပါແລ້ວບໍເນາະເຈົ້າເນາະຍິງງ້າຈັດတော့ເຈົ້າເນາະຫນ່າຍງານກາໂຕຕັດລະອະມານັ້ນບອກຍັງເຈົ້າເນາະກັນແກ່ດາດີຍໍອະຄຸແລະຊິເຈົ້າເນາະນາບີແລະນາວປາຍມາດີຍໍວ່າຈັ່ງໂຕຕັດລະແລ້ວສໍນີ້ປາປາຍສາຍຍາດີຍໍຫນ່າຍງານຍາຕານີ້ປາດີງ້າດາຍໍຫນ່າຍງານຍາຕາກະຕາທະມາດີງ້າແລະລີດີມາບໍເນາະອ້າຍລູມືຕະຕິນແລະຕະຕິນອະປ່າຍສາຍລົ້ມລາຈາແລ້ວບໍဒီထက်ပို့ပြီးတော့လှုပ်လာရင်ဒီထက်ပို့ပြီးတော့ကျွန်တော်တို့ဒီထက်ပို့ကောင်းတယ်အသေးနိုင်ခုဆိုရင်တသိန်းနှစ်သိန်းလောက်ပဲနိုင်ငံရသားငှားတယ်ဒီသေးသေးကဒီထက်ပို့ကောင်းအောင်လုပ်မယ်ဒီလိုမျိုးဒီသေးသေးက U18 တွေ U တွေမွေးမယ်အကယ်ဒမီတွေလုပ်မယ်ဆိုရင်အသေးနိုင်လို့ကအကယ်ဒမီတွေလုပ်မယ်ဆိုရင်ကျွန်တော်တို့တသိန်းနဲ့ဒီပြိုင်ဒီ program တစ်ခုတည်းမဟုတ်ဘူးเนาะအသေးနိုင်ပေါင်းတော့ကလည်းအကယ်ဒမီတွေလုပ်မယ် U တွေမွေးမယ်အချိန်တန်ကြရင်ကျွန်တော်တို့လည်းမြန်မာနိုင်ငံအတွက်အကူအမဲကစားသမားတွေပေါ်လာရင်အပြိုင်ဆိုင်ကောင်းလာရင်ကျွန်တော်ပူတယ်ကတိုးတက်သွားမှာပါကလေးအရွယ်ဆုံးလည်းလာကြတယ်အဲလူကြီးဘယ်လိုပြောဟိုကစားသမားဖြစ်တဲ့ဖြစ်နိုင်တဲ့ကစားသမားတွေလည်းလာကြတော့ဒီနေ့ကျင်းတဲ့အားမှုရှိပါတယ်ကျွန်တော်တို့အဲဟိုပါဘောဒီကစားသမားဖြစ်လာတဲ့တောက်လျှောက်မှာသင်ငယ်တီးခဲ့ရတယ်အတွေ့အကြုံကောင်းလေးတွေကိုဒီအခုဖြစ်နိုင်မဲ့အခုလာတတ်တဲ့သင်တန်းသားလေးကိုမျှဝေပေးတဲ့ဆန္ဒကြောင့်ဥပောင်းဖြစ်တော့ဟောတိုးတက်တယ်ဗျတကယ်တည်းကသူတို့ဟိုပါဘောကျွန်တော်ကတစ်တင်လာရင်သူတို့ကနှစ်လောက်ကိုစင်စားပြီးလာရတာပေါ့ကျွန်တော်ကလည်းအဲ20စတဲ့ကတစ်တင်ပေးတယ်နောက်နှစ်တို့ပါတော့အဲ့လိုလိုရှိတယ်သင်ပြလာရင်ဟိုဆန့်လင်းပေးလိုက်တာပေါ့အဲသူတို့နောက်နေ့ကျအဲ့လားလေးစဉ်းစားလာတော့တော့ကနောက်နေ့နှစ်တင်တဲ့ဟာကြောင့်ပိုလွယ်သွားတာပေါ့အဲ့လိုသဘောမျိုးပေါ့ဟုတ်ဟုတ်စပြီးဟိုပါပေါ့စပြီးကောင်းတဲ့တဲတွေကပရိုဂရမ်မှာပရိုလိုက်ပို့သွားခြင်းနဲ့ကောင်းတဲ့တဲတာတဲ့အတွက်ကြောင့်တော့အခြေခံသွားမယ်ပြီးရင်ဒီပရိုမိုအနည်းဆက်ဆုံးပေါ့ပရိုအနည်းဆက်ဆုံး join နိုင်မယ်တော့ဒီတော့ဒီလက်ဆင်လေးတွေပေါ့ friendly လေးတွေပေါ့သင်ဟိုသင်ပြပေးရဲပေါ့ဟုတ်
တနစ်ကိုအနည်းဆုံး3ချိန်ရနေ4ချိန်ပေါ့နော်ဒါကတော့ကျွန်တော်အနွေရသည်ပေါ့နော်ပြီးကျွန်တော်တို့ဒါပြီးသွားလို့ရှိရင်ဒါဟိုမိုးရသည်မှာလည်းတစ်ခါတစ်ချိန်လုံးမယ်ပေါ့ပြီးရင်ကျွန်တော်တို့ဆောင်းရသည်ပေါ့ဆောင်းရသည်မှာဆိုရင်ကျွန်တော်တို့ကပြိုင်ပွဲလေးပါလုပ်ဖို့အတွက်အစီအစဉ်ရှိတယ်ခင်ဗျာဟုတ် MI ဖူစယ်ကတော့အတွက်လည်းကျွန်တော်တို့ဒါအခုဆိုရင်ကျွန်တော်တွေ့ရတယ်ဟို6နှစ်ကဟို6နှစ်ကနေဆက်ပြီးတော့အခုဒီ14နှစ်15နှစ်အရွယ်အထိကိုလာပြီးတော့အဲတင်တန်းနေလာပြီးတော့ဆင်းနေတာတွေ့တဲ့အတွက်ဘာပဲပြောပြောကျွန်တော်တို့ဒီထက်ကနေပြီးတော့ကစားသမား3 4 5ယောက်လောက်အထိကိုကျွန်တော်တို့ဒီမြင်ရတယ်ပေါ့နော်အဓိကတော့ကစားသမားတွေကစိတ်ရှိဖို့နဲ့ဟိုပက်ရှင်ပေါ့နော်ပက်ရှင်အရေးကြီးတာပေါ့ဒီပက်ရှင်ကိုစိတ်ရှိရှိနဲ့သွားနေတဲ့ကလေးတွေကိုကျွန်တော်တို့တွေ့ရတယ်တယ်လန့်တက်လည်းအရေးကြီးသလိုဒါပက်ရှင်လည်းအရေးကြီးတယ်နောက်တစ်ခုကကျဟိုဒါအတင်းနှန်းကိုလည်းတကယ်ကိုစိတ်ဝင်စားနဲ့လေ့ကျင့်နေကြလည်းတွေ့ရပါတယ်ခင်ဗျာဟုတ်အဲကျွန်တော်တို့ကတော့ဟိုအဓိကတော့မြန်မာလေရေးစင်အတွက်ကော MI ဖူစယ်အတွက်ကောမျိုးဆက်မပြတ်ရေးဟိုပေါ့နော်အဓိကလူငယ်အတင်းလည်းကျွန်တော်တို့ထားရတယ်ဒီလိုတင်တန်းတွေလုပ်တယ်ဆိုတာလည်းကျွန်တော်အဓိကမျိုးဆက်မပြတ်ရေးပဲတော့နော်ဟိုဘလုံးရဲ့life time ကလည်းနည်းနည်းလေးခုနပြောသလို35 40လောက်ဆိုလို့ရှိရင်ဒါဖူစယ်ကနည်းနည်းလေးဟိုကစားလို့မရဟိုပေါ့ကစားလို့တော့ရတယ်ဆိုပေမဲ့ဒီမှာဟို peak form မှာကစားလို့မရတဲ့ခါဖြစ်လို့ဒီဒီအသက်အရွယ်ကိုထောက်ဖို့တော့ကကျွန်တော်တို့ကအခုဒီ14 35 16တွေကစပြီးတော့ထောက်ထားမှအဆင်ပြေတာပေါ့နော်အဲ့အတွက်ကိုကျွန်တော်တို့ကဒါအခုဒီလိုဒီ program တွေကနေပေါ့ကစားသမားတွေဒီက scouting လုပ်ပြီးတော့ဒါကျွန်တော်တို့အနေနဲ့ဟိုဒီကစားသမားတွေကိုမွေးမြူလို့ရတယ်သူတို့ကလည်းဒါကစားသမားကလည်းကျွန်တော်တို့ MI မှာကစားကျင်တယ်ဆိုရင်ကျွန်တော်ရေရှည်လက်တွဲပြီးတော့ train ပေးလို့ရပါတယ်ဗျဟုတ်